ဖိလပိုင်အင်ဂျာချင်းခွတ်ကြောင့်မဲ့လေကွေအက်ကူနဲ့ပယ်ကူအေပီဘရန်တို့ရဲ့ပွဲအားလုံးပဲမင်္ဂလာပါဝါရှော7 gaming ကနေပြန်လည်ကြိုဆိုလိုက်ပါရပြဒီနေ့မှာတော့တော်တော်ကြီးကောင်းတဲ့ပွဲကောင်းတစ်ပွဲရှိပါတယ် MSC မှာကျင်းပနေတဲ့ထဲကအကောင်းဆုံးပွဲလို့တော့မှဆိုရမလားမသိပါဘူးဘာကြောင့်လဲဆိုတော့ဖိလပိုင်ရဲ့အင်အားအတောင်ဆုံးအသေးနှစ်သင်းဖြစ်တဲ့အက်ကူနဲ့အေပီဘရန်တို့ကြုံကြမှာမဟုတ်လို့ပါ playoff အဆင့်မှာကစားနေကြပြီမို့လို့ရှုံးရင်တော့တခါရေးပဲနှုတ်ဆက်ပြီးအိမ်ကိုပြန်ကြမှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့ဒီသင်းနှစ်သင်းရဲ့အခြေအနေကဘယ်လိုရှိလဲ။နှစ်သင်းတွေးလို့ရှိရင်ဘာတွေများဘယ်လိုဖြစ်နိုင်မလဲဆိုတာကျွန်တော်လည်းအတူတူကြည့်လိုက်ကြရအောင်ပါ။တကယ်တော့ဒီ Mid Season Cup လို့ခေါ်တဲ့ MSC ပွဲကဖိလပိုင်နဲ့အင်ဒိုနီးရှားအသင်းတွေအတွက်ပဲလုပ်ပြီးထားသလားထင်ရပါတယ်။ဘာကြောင့်လဲဆိုတော့နှစ်စဉ်နှစ်တိုင်းလေဖိလပိုင်နဲ့အင်ဒိုနီးရှားအသင်းတွေကပဲသူတလဲကိုတလဲယူနေတာဖြစ်ပါတယ်။ Channel အသင်းတွေရဖို့ဆိုတာတော်တော်ကြီးကိုမှခက်ခဲတာပါ။စကားမဆက်ကိုပေါင်ကိုလန်ထောင်းနေအနေနဲ့မြန်မာအသင်းဖြစ်တဲ့ Falcon Esports ဟာဆိုရင်လည်းပဲလေကွေအခိုးနဲ့ရင်ဆိုင်တွေ့မှာဖင်ထိုင်မိပြီးတော့အိမ်ပြန်သွားခဲ့ရပါပြီ။ Rus State မှာအခြေအနေကောင်းနေဆိုပေမဲ့လည်း Playoff Knockout အဆင့်မှာဆိုရင်တော့အခုလိုမျိုးအသင်းကြီးနဲ့ရှင်ရတဲ့အခါမှာဒီလိုပဲ။ဒါပေမဲ့သူတို့ရဲ့ကြိုးစားမှုကိုတော့အတိအမှန်မပြုတ်လို့မရပါဘူး။တော်တော်လေးကောင်းပြီးခဲ့ပါသေးတယ်။ဆိုတဲ့အတွက်ဒီနေ့အထူးအသင်းနဲ့အသင်းဖြစ်တဲ့လေကွေအခိုးနဲ့ Falcon AP Brand အကြောင်းကိုပြောရအောင်ပါ။အခိုးတင်းရဲ့လူစင်းကတော့ကျွန်တော်မပြောသေးပရိသတ်ကြီးလို့သိပြီးသားပါပဲ။အဲ့ဒီအသင်းမှာပါတဲ့သူတွေအနေနဲ့အချင်းချင်းခါခါကစားရပြည့်ဝနေတဲ့သူတွေM Series Champion ဖြစ်ထားတဲ့သူတွေနောက်ပြီးတော့လူငယ်ခြေတက်ကစားသမားတွေဒီလိုစားသမားမျိုးတွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။ Sanfu ရို Garrettiz ရို Sanji ရို Bandi ရို့ဆိုတာကလုံးဝ short work လို့မရမဲ့ကစားသမားတွေပါ။သူတို့ကသူတို့ရဲ့ role နဲ့သူတို့ရှိပြီးသားဖြစ်တဲ့အပြင်မှာလည်းအောင်မြင်နေတဲ့သူတွေဖြစ်ပါတယ်။ Falcon အသင်းနဲ့ကစားသွားခဲ့တဲ့ Echo အသင်းရဲ့လက်စကိုကြည့်ရမယ်ဆိုလို့ရှိရင်တခြားသူတွေနဲ့မတူတဲ့ strategy မျိုးတွေထုတ်လာခဲ့ပြီးတစ်ဖက်အသင်းကိုကောင်းမဖွနိုင်အောင်လို့ပြားခါနေအောင်ပဲကစားသွားနိုင်ပါတယ်။အမမို့ကျွန်တော်တို့မြန်မာအသင်းဖြစ်နေလို့ပဲဒီလိုဖြစ်နေတာလားတော့မသိပါဘူးလေကွေအခိုးရဲ့ရုပ်ကိုကြည့်ရတာကဒီနှစ်အတွက်ချန်ပီယံဖြစ်မဲ့ရုပ်မျိုးပေါက်နေပါတယ်ဆိုတဲ့အတွက်အများကြီးတော့မပြောတော့ပါဘူးဒီအသင်းမှာပါတဲ့သူတွေကလည်းအထူးတလည်းမိတ်ဆက်ပေးစရာမလိုတာဖြစ်တဲ့အတွက်ကောင်းကောင်းကြီးယုံလို့ရမယ်လို့တော့ထင်ပါတယ်ဧတာဆိုလို့ရှိရင်တစ်ဖက်ကသူတို့နဲ့ရှင်မိကစားမဲ့ဖဲကွန် AP Brand အသင်းကရောဆိုတော့ဒီအသင်းကလည်းပဲခေတဲ့အသင်းမဟုတ်ပါဘူးဘာကြောင့်ဒီလိုပြောတာလဲဆိုတော့လည်းပရိသတ်ကြီးတို့သိပြီးသားဖြစ်မှာပါAP brand ဆိုတဲ့အသင်းကဟိုးရင်တွေကကောင်းလာခဲ့တဲ့အသင်းဖြစ်ပြီးတော်တော်လေးအမားနေတာဖြစ်ပါတယ်။နောက်ပြီးတော့အခုဒီပွဲမှာဝင်ကစားနေတဲ့သူတွေဟာဆိုရင်လည်း MPL တွေမှာနောချီနေအောင်ကစားထားတဲ့သူတွေဖြစ်ပြီးဖိလပိုင်အထာကိုကောင်းကောင်းသိတဲ့သူတွေပါပဲ။ Club DC, Kyle DC, Pew, Supermarco, ဥက္ကံဆိုတာကဝိုင်းရင်ကစားသမားတွေဖြစ်တဲ့ပြင်ကောင်မှဘယ်တော့မှမတိမ်ငိုသွားမဲ့လေးလန်တက်ပလီယာတွေပဲဖြစ်ပါတယ်။Falcon AP brand ရဲ့ရှေ့တုန်းကကစားခဲ့တဲ့ပွဲတွေကိုကြည့်လို့ရှိရင် strategy ကြကြနဲ့အငိမ့်လေးကစားသွားတာဖြစ်ပြီးသူတို့ရဲ့အပိုင်ကောင် hero တွေနဲ့ပဲထုံးစံအတိုင်း AP brand အထာနဲ့ပဲကစားကြပါရည်အခုမှတာရဲ့အပြောင်းလဲတွေအများကြီးကြားရဲမှာလုံယုံလုံစင်အတိုင်းလုံနေမယ်ဆိုရင်တော့အရန်ကြီးလွယ်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့တစ်ဖက်ကအခိုးအနေနဲ့တော်တော်ကြီးပြင်ဆင်ထားတာမဟုတ်လို့ပါ။ဒါပေမဲ့အခုချိန်ရှာကြမဲ့အခိုးနဲ့ AP brand မှာအတူညီတဲ့အချက်တစ်ခုရှိပါရည်။အဲ့ဒါကဘာလဲဆိုရင်တော့တဲ့တင်းလုံးကအတွေ့အကြုံအရန်ပြေးဝနေတဲ့အသင်းတွေဖြစ်ပါတယ်။နောက်ထပ်တစ်ခုကကြတော့ဖိလပိုင်နိုင်ငံအသင်းတွေပါ။သူတို့အနေနဲ့အခုဒီမှာမှအချင်းချင်းခြားရတာမဟုတ်ဘဲဖိလပိုင် MPL မှာဆိုရင်လဲခြားကြရတာပါပဲ။တယောက်ထားကိုတယောက်သိနေပြီးသားဖြစ်တဲ့အတွက်ဒီပွဲကတော့တော်တော်ကြီးမြန်မြန်ဆိုင်ဆိုင်နဲ့ကြုံကြမယ့်ပွဲပါပဲ။ MSC 2024ကရရဲစုထက်နိုင်ငံကုန်ကိုစောင့်နိုင်မဲ့အသင်းဆိုတဲ့ဂုဏ်ကိုပို့ပြီးတော့မှတ်ကြပါရစေ။ဖိလပိုင်နဲ့အသင်းတွေကမှဒီအသင်းကတော့အထူးကျွန်ဆုံးဆိုပြီးအပြောခံရတဲ့အရာတာကဘာနည်းမှတူမှာမဟုတ်ပါဘူး။တော်မြန်မာအသင်းအနေနဲ့အခုလိုမျိုး MSC မှာအပြိုင်ဆိုင်ပါမလာခဲ့လို့ပါအဲ့လိုမျိုးမြန်မာအသင်းနဲ့တင်းတာအပြိုင်ဆိုင်ပါလာခဲ့မယ်ဆိုရင်တွန်းအားတွေဖြစ်ပြီးဒီထက်ပိုပြီးတော့နေရာကောင်းတစ်ခုကိုရောက်သွားမယ်လို့လည်းထင်ပါတယ်ဒါကတော့တပိုင်းပေါ့ဗျာအခုလောလောဆယ်မှာတော့ဖိလပိုင်အသင်းနဲ့တင်းအနေနဲ့အတွေ့အကြုံလဲပြေဝပြီးသားအမြဲလိုလိုလဲသူချောက်ကိုချနေကြပြီးသားနာမည်ကျော်ကစားသမားကြီးတွေလည်းဖြစ်နေပြီးသားဆိုတော့တော်တော်ကြီးမြန်မြန်ဆိုင်ဆိုင်ဖြစ်မဲ့ပွဲပါပဲရိတာကြီးတို့အနေနဲ့ကြည့်ပြအောင်ကြည့်ဖို့အတွက်လည်းတိုက်တွန်းလိုက်ပါစေဒီကနေ့အများကြီးသင်ယူစရာတွေရမှာမို့လို့ပါဇူလိုင်လ12ရက်နေ့မနက်ဖြန်မှာရှင်ပြိုင်ကစားမှာဖြစ်ပြီးခံမှန်းကြီး9နာရီနဲ့10နာရီကြာလောက်မှာပဲဝယ်စားပါလိမ့်မယ်။ပရိသတ်ကြီးတို့ပဲအသင်းကိုအားပေးလဲဆိုတာကွန်မန့်မှာပြောပြခဲ့ပါအောင်။ဟိုဘလာကျန်ဒိုင်းမွန်နီဝယ်ချင်တာပဲဖြစ်ဖြစ် HOK Token နေဝယ်ချင်တာပဲဖြစ်ဖြစ် Watch 7 Gaming ကိုလာရောက်ဆက်သွယ်ဝယ်ယူနိုင်ပါရီ။ဒါမျိုးလေးတွေကြည့်ရတာစိတ်နှစ်သက်တဲ့ဆွဲလဲ Channel လေးကို Subscribe လုပ်ခဲ့ပါအောင်။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။